မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ10ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မြို့သင်္ကန်းကျွန်းမြို့နယ်ငမိုးရိပ်စံပြစေလူကူးဂုံးကျော်တရားပေါ်မှာစစ်အာဏာရှင်စန့်ကျင်ရေးစောင်းပေါက်ချပြီးတော့လှုပ်ရှားမှုကိုလာရောက်သိမ်းဆည်းတဲ့စစ်ထောက်လိုင်းရေးတပ်ဖွဲ့ဝင်တအုပ်ရဲ့ပြောဆိုလှုပ်ရှားမှုများကိုမှတ်တမ်းရယူနိုင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်သင်္ကန်းကျွန်းမြို့နယ်ငမိုးရိပ်စံပြစေလူကူးဂုံးကျော်တရားပေါ်မှာသင်္ကန်းကျွန်းနဲ့စံပြလုံသားများလူထုတပိတ်ဥဆောင်ကော်မတီကစောင်းပေါက်ကိုချပြီးတော့အာဏာရှင်စန့်ကျင်ရေးလှုပ်ရှားရေးကြွေးကြော်သံများကိုဖွင့်လှစ်ထားခဲ့တယ်လို့သိရပါတယ်အဲ့ဒီစောင်းပေါက်ကိုစစ်ထောက်လိုင်းရေးကလာရောက်ပြီးတော့သိမ်းဆည်းခဲ့တာကိုလျှို့ဝှက်မှတ်တမ်းတင်နိုင်ခဲ့တယ်လို့သိရပါတယ်စစ်အာဏာရှင်စန့်ကျင်လှုပ်ရှားမှုကြွေးကြော်သံများကိုစောင်းပေါက်ထဲမှာအတန်သွင်းပြီးတော့ဖွင့်လှစ်ထားရမှာစီတပိတ်တာ1000မင်းအွန်လိုင်းသေမရောင်းစံတပြည်6000ခွဲစိုးဝင်းကောင်းကိုခွဲစစ်မှုထမ်းဥပဒေအလုံးမရှိစတဲ့ကြွေးကြော်သံများကိုလူထုကြားထဲမှာအောင်မြင်ထုတ်လွှင့်နိုင်ခဲ့တယ်လို့သိရပါတယ်။အနီးပတ်ဝန်းကျင်ကပြည်သူများကစိတ်ဝင်တစားနဲ့နားထောင်နေတဲ့အချိန်တွင်းမှာလူကူးကုန်းကျော်တရားအနီးကအရက်ဝက်နဲ့စစ်ထောက်လိုင်းရေးတပ်ဖွဲ့ဝင်တအုပ်ကစောင်းပေါက်ကိုလာရောက်သိမ်းယူခဲ့တယ်လို့သိရပါတယ်။စစ်ထောက်လိုင်းရေးတပ်ဖွဲ့ဝင်ကအဲ့ဒီစောင်းပေါက်နှလုံးကိုသိမ်းယူခဲ့တဲ့အချိန်မှာစစ်တပ်အရာရှိထံကိုသတင်းပေးဖို့နေခြင်းအနီးပတ်ဝန်းကျင်မှာရှိတဲ့ပြည်သူများကိုချင်းချောက်ဆဲဆိုငောင်းငန်းနေမှုများကိုလည်းတပိတ်ကော်မတီကတံပြန်မှတ်တမ်းရယူနိုင်ခဲ့ပါတယ်။ကဲအဲ့ဒီအတန်တွေကိုနားထောင်ကြည့်လိုက်အောင်ခင်ဗျာ။ဟုတ်ပါအခုကျွန်တော်တော့ကိုယ်ပဲပြောနေပြီဘယ်လိုကျွန်တော်တရားပေါ်မှာဟုတ်ကဲ့ဘာလို့ပါတယ်ပါတယ်အမလို့တော့အမေလားဘာလို့လောမတဲ့ညက်ဟုတ်တော့ဒီလူကပြင်မတယ်နော်တင်းဟဲ့အမေမြေရှောက်အလုံးကဘာမှရောင်းပါဒီမှာကျွန်တော်ထိတ်ပါလားဒီဘာလို့ပိတ်တာလဲဟုတ်ပါစစ်ကောင်စီကလုံခြုံရေးတွေအထက်ထပ်ဖြန့်ကျက်ထားတဲ့ဂျားတွေကစစ်အာဏာရှင်စန့်ကျင်ရေးလှုပ်ရှားမှုကိုသင်္ကန်းကျွန်းစံပြလုံသားများတပိတ်ကော်မတီကအောင်မြင်စွာဆောင်ရွက်နိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးမြို့ချမ်းမြသာစီမြို့နယ်မှာချောင်းရွှေဆိုင်ပိုင်ရှင်ဦးရွှေဝင်းရဲ့နေအိမ်ဓမြတိုက်ခံရပြီးတော့ရွှေဆယ်ဘိတ်သားနဲ့ငွေကျပ်3,000ကျော်ပါသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့မနက်8:00နာရီအချိန်မှာချောင်းရွှေဆိုင်ပိုင်ရှင်ဦးရွှေဝင်းရဲ့နေအိမ်ဖြစ်တဲ့ချမ်းမြသာစီမြို့နယ်မြို့တစ်1ရပ်ကွက်101ဘီလန်းနဲ့82လမ်းမှာရှိတဲ့နေအိမ်ကိုလူ9ဦးက Nissan AD-van ငွေရောင်ကားနဲ့ရောက်ရှိလာပြီးတော့တနက်များနဲ့လာရောက်ပြီးတော့ဓမြတိုက်ခဲ့တယ်လို့သိရပါတယ်ဦးရွှေဝင်းဟာရွှေဆိုင်ကိုတွားရောက်ဖို့အတွက်ပြင်ဆင်နေတဲ့အချိန်ဖြစ်တဲ့အတွက်ဓမြတိုက်တဲ့သူတွေကရွှေများကိုထည့်ထားတဲ့ချင်းများကိုလူရက်တဲဆောင်သွားခဲ့တယ်လို့သိရပါတယ်ရွှေဆယ်ဘိတ်သားခန်းနဲ့ငွေကျပ်3,000ကျော်ပါသွားတယ်လို့သိရပါတယ်ဒီမနေ့ဓမြတိုက်ခံရတာဟုတ်တယ်အသေးစိတ်တော့မသိရသေးဘူးဓမြတိုက်ခံရတဲ့အိမ်က CCTV နဲ့ဒီအနီးနားက CCTV တွေကိုတော့ရဲတွေနဲ့စစ်သားတွေကလိုက်တောင်းသွားတယ်တရားခံတော့မမိသေးဘူးလို့ပြောတယ်လို့မြို့သစ်1ရပ်ကွက်မှာနေထိုင်သူပြည်သူတို့ကပြောဆိုထားပါတယ်ဓမြတိုက်ခံရတဲ့ရွှေဆိုင်ပိုင်ရှင်ဦးရွှေဝင်းရဲ့ချောင်းရွှေဆိုင်ဟာချမ်းရည်သာဆန်မြို့နယ်လမ်း30မင်္ဂလာဈေးအနီးမှာဖွင့်လှစ်ထားတယ်လို့သိရပါတယ်ဓမြတိုက်တဲ့လူတွေတော့မသိရသေးဘူးဗျပြူခွဲတွေဖြစ်ဖို့များပါတယ်မနေ့8 နာရီလောက်ကတိုက်တာပါလို့ Voice of Mandalay ကတာဝန်ရှိသူတို့ကပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီလက်အောက်ခံပြည်သူ့စစ်ခေါင်းဆောင်စခုံတိတ်ရင်းက KIA နဲ့ PDF ကိုတိုက်ခိုက်ချိန်မုံရန်အမိန့်ပေးမှုဟာမထုတ်ပြန်တဲ့စစ်မိန့်ဖြစ်ကြောင်း KIO ရဲ့ဒုတိယဥက္ကဋ္ဌဒုဗိုလ်ချုပ်ကြီးကွမ်မော်ကဒီကနေ့မှာလူမှုကွန်ရက်မှာမှတ်ချက်ပြုထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီလက်အောက်ခံကချင်ပြည်နယ်အထူးဒေသ1ဥက္ကဋ္ဌစခုံတိတ်ရင်းက2024ခုနှစ်ဇွန်လ9ရက်နေ့နေစွဲနဲ့ KIA နဲ့ PDF ကိုတိုက်ခိုက်ချိန်မုံရန်စစ်မိန့်ကိုထုတ်ပြန်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီလက်အောက်ခံ BGF နယ်ကြားဆောင်တပ်ဖွဲ့1001 1002 1003တပ်ဖွဲ့များနဲ့ဒေသခံလက်နက်ကိုင်ပြည်သူ့စစ်ရဲဘော်များအနေနဲ့ KIA နဲ့ PDF များကိုရှေ့နောက်ပိတ်ပြီးတော့တိုက်ခိုက်ချင်းမုံကြရန်နဲ့ပြန်လည်ထွက်ခွာခွင့်မပေးကြရန်စခုံတိန်ရင်ကအမိန့်ပေးခဲ့ခြင်းဖြစ်တယ်လို့သိရပါတယ်စခုံတိန်ရင်လက်မှတ်ရေးထိုးထားတဲ့အဲ့ဒီအမိန့်ကိုမထုတ်ပြန်တဲ့စစ်မိန့်ဆိုပြီးတော့ဒုတိယဗိုလ်ချုပ်ကြီးဂွမ်မော်ကမှတ်ချက်ပြုရေးသားပြီးလူမှုကွန်ရက်ပေါ်မှာဖော်ပြခဲ့ပါတယ်ဒါပေမဲ့လက်ရှိမှာဝိုင်းမော်ချီပွေဒေသအပါအဝင်ကချင်ပြည်နယ်တောင်ဝမ်းမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းများပြည်သူ့စစ်စခန်းများနေကြားဆောင်တပ်စခန်းများကို KIA နဲ့ PDF တပ်များကစစ်ရေးနဲ့တိုက်ခိုက်သိမ်းပိုက်လျက်ရှိပြီးတော့စစ်တပ်စခန်းပေါင်းရာကျော်အထိကိုအများအပြားတိုက်ခိုက်သိမ်းပိုက်ရရှိထားပြီးဖြစ်တယ်လို့သိရပါတယ်အခု2024ခုနှစ်ဖေဖော်ဝါရီလအတွင်းမှာဝိုင်းမော်ပြည်သူ့စစ်ခေါင်းဆောင်ရွှေမင်းရဲ့အမည်နဲ့ဗိုလ်ချုပ်ဂွမ်မော်နဲ့ PDF များမြေကြီးနားမြို့တဲကနေပြီးတော့10ရက်အတွင်းထွက်သွားကြဖို့နဲ့ထွက်သွားခြင်းမရှိဘူးဆိုရင်တုတ်တင်ဖယ်ရှားသွားမယ်လို့စာတစောင်ဖြန့်ဝေခဲ့ပြီးတော့အဲ့ဒီစာကိုဖြည့်ရှင်းပေးရန်ဒုတိယဗိုလ်ချုပ်ကြီးဂွမ်မော်ကတောင်းဆိုခဲ့ရမှာပြည်သူ့စစ်ခေါင်းဆောင်ရွှေမင်းကသူ့ရဲ့စာမဟုတ်ဘူးဆိုပြီးပြန်လည်ဖြည့်ရှင်းညှင်းဆိုခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့မတ်လ9ရက်နေ့အတွင်းမှာဝိုင်းမော်မြို့နယ်တိုက်ပွဲမှာစစ်တပ်ဘက်တော်သားပြည်သူ့စစ်ခေါင်းဆောင်ရွှေမင်းဟာ၎င်းရဲ့တပ်ဖွဲ့ဝင်များနဲ့အတူတွာလာရင်းနဲ့ကြီးစံထိမှန်ပြီးတော့ဒဏ်ရာရရှိကတေဆုံးသွားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့စကိုင်းတိုင်းအရာတော်မြို့နယ်မှာအကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့စစ်ရင်တန်းကိုမိုင်းဆွဲတိုက်ခိုက်ရာစစ်ကား3စီးပျက်စီးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ4ရက်နေ့မနက်ပိုင်းအရာတော်မြို့နယ်အမှတ်30စစ်အခြေခံလေ့ကျင့်ရေးတပ်ကနေထွက်လာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များထောင်ထားတဲ့မိုင်းများရှာဖွေရှင်းလင်းရေးပြုလုပ်နေတဲ့အချိန်မှာတူမီပြောင်3ပြောင်မိုင်းလုံးရေ73လုံးရှေ့ဘက်မိုင်း9လုံးစုစုပေါင်းမိုင်း25လုံးနဲ့မိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သားအများပြားထိခိုက်ဒေဆုံးမှုရှိပြီးတော့369အမြောက်တပ်ဘက်ကိုအလောင်းနဲ့လူနာစစ်သားများကိုတည်ယူထွက်ခွာသွားတယ်လို့သိရပါတယ်အခုလိုမျိုးမိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်အနီးနားပတ်ဝန်းကျင်ကိုစစ်တပ်ကရန်တမ်းပစ်ခတ်ခဲ့ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာလမ်းသွားလမ်းလာပြည်သူတချို့ကိုလူသားတိုင်းကအဖြစ်နဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်စက်တင်ဘာလ9ရက်နေ့ညနေပိုင်းမှာအရာတော်မြို့နယ်ကျွန်းဖိုပင်ရွာအနောက်ဘက်ကိုညာကင်းထွက်ခွာလာတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းကိုမိုင်း3လုံးရှေ့တော်မိုင်း2လုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးတော့အကြမ်းဖက်စစ်သားထိခိုက်ဒေဆုံးမှုကိုတော့စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်စက်တင်ဘာလ9ရက်နေ့မှာလည်းမုံရွာမြို့ဘက်ကနေပြီးတော့အရာတော်မြို့ဘက်ကိုထွက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့တံပြားကထောက်ဖို့ရိတ်ခါကား18စီးကိုမိုင်းလုံးရေ18လုံးတူမီပြောင်း3ပြောင်းနဲ့မိုင်းဆွဲတိုက်ခိုက်ရာကား3စီးနေရာမှာတင်ထိခိုက်ပျက်စီးသွားပြီးတော့369အမြောက်တပ်ထဲကိုမိုင်းထိမှန်တဲ့စစ်ကားတစ်စီးဝင်ရောက်သွားတယ်လို့သိရပါတယ်ဒါအပြင်ကျန်တဲ့ကားတွေဟာလည်းအရာတော်ဘက်ကိုဆက်လက်မောင်းနှင်သွားခဲ့ပြီးတော့မိုင်းဆွဲတိုက်ခိုက်မှုကြောင့်အကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်ညပိုင်းမှာတော့အဲ့ဒီစစ်ရင်တန်းဟာမုံရွာမြို့ဘက်ကိုပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုများကိုအရာတော် Rocket LBDF Eagle Brother တပ်ဖွဲ့မုံရွာခရိုင်တပ်ရင်း21တပ်ခွဲ3မုံရွာခရိုင်တပ်ရင်း24နဲ့ BGS အရာတော် Drone Force တို့ကပူးပေါင်းဆောင်ရွက်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရခိုင်ပြည်မှာAAတိမ့်ပိုက်ထားတဲ့မောင်တော်မြို့၄မိုင်အခြေစိုက်နေကြားဆောင်တပ်ဖွဲ့ခွဲနခခ2ကိုစစ်ကောင်စီကတိုက်လေရင်နဲ့ပုံကျဲခဲ့ရာစစ်တုံးပန်းများအပါအဝင်ဖမ်းဆီးရရှိထားတဲ့စစ်ကောင်စီဘက်တော်သားအယောက်90ကျော်တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကစက်တင်ဘာလ9ရက်နေ့ည9:00နာရီခွဲအချိန်ကမှဖက်စစ်အကြမ်းဖက်စစ်ကောင်စီတပ်ရဲ့လေကြောင်းကနေပြီးတော့ Jet Fighter 4ရင်2စီးနဲ့နှစ်ကြိမ်တိုင်လာရောက်ဘုံကျဲတိုက်ခိုက်မှုကြောင့်မောင်တော်မြို့၄မိုင်နခခ2စခန်းမှာခိတ္တထိမ့်သိမ်းထားတဲ့စစ်တုံးပန်းအရက်သားအကျဉ်းသားတွေတဲကမောင်တော်မြို့တိုက်ပွဲအတွင်းမှာဖမ်းဆီးရမိထားတဲ့စစ်တုံးပန်းများအာစာ RSO လက်နက်ကိုင်တပ်ဖွဲ့ဝင်များဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့တင်နန်းစဉ်လက်နက်ကိုင်များဖက်စစ်အကြမ်းဖက်စစ်ကောင်စီရဲ့လက်ကင်ဒုတ်များပါတည်ဆုံသွားခြင်းဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်စစ်တပ်ကလေ့ကျင့်ပေးထားတဲ့သတင်းပေးများ ULAA အဖွဲ့အစည်းနဲ့ရခိုင်အမျိုးသားတော်လှန်ရေးကိုအနောက်ရှက်ပေးပြီးတော့ဖျက်ဆီးရန်စ조사အားထုတ်နေတဲ့အတွက်ဖမ်းဆီးစစ်ဆေးနေတဲ့သူများစစ်တပ်လက်အောက်ခံ ALP နဲ့ဆက်ဆက်နေတဲ့သူများတန်တရားအမျိုးမျိုးနဲ့စစ်ဆေးမင်းမြန်းရန်အတွက်ဖမ်းဆီးထားတဲ့သူတချို့အပါအဝင်စုစုပေါင်းအကျဉ်းသား90ကျော်ဟာအဲ့ဒီအကျဉ်းစခန်းနေရာမှာတင်ပွဲချင်းပြီးတိတ်ဆုံးကမြောင်များစွာဒဏ်ရာရရှိခဲ့ကြတယ်လို့သိရပါတယ်။အလားတူပဲပြင်းထန်ဒဏ်ရာနဲ့အသက်အန္တရာယ်စိုးရိမ်ရတဲ့သူများစွာတွေဟာလည်းဆက်လက်တည်ရှိနေသေးဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်မနေ့ကည8:20မိနစ်နဲ့23မိနစ်တို့မှာလည်းမောင်တော်မြို့3မိုင်နဲ့ဝင်းသားလီရွာအနီးမှာရှိတဲ့ UN အဆောက်အုံတို့ကိုအကြမ်းဖက်စစ်ကောင်စီကလေယာဉ်နဲ့ထပ်မံပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့နခခ2စခန်းဟာအရခတပ်တော် AA က2024ခုနှစ်ဇူလိုင်လ6ရက်နေ့မှာအပိသက်သိမ်းပိုက်ရရှိထားတဲ့စခန်းတစ်ခုဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။